အားလုံးပဲမင်္ဂလာပါမြန်ခရစ်တော်နဲ့ပြန်ပြီးတော့ကြိုဆိုပါရစေကျွန်တော်တို့ခုဖြစ်ပါတယ်ကျွန်တော်ဒီဗီဒီယိုမှာတော့ new video အများဆုံးအလိန်ခံရလိမ့်ရှိတဲ့လိန်နီးတစ်ခုအကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်အခုမိတ်ဆွေတို့မြင်နေရတဲ့အတိုင်းပဲဒီ wallet ထဲမှာ$958ရှိနေတယ်ဒီ$958ပါတဲ့ wallet ရဲ့ C phrase ကိုမိတ်ဆွေတို့ကိုပေးမယ်ဆိုရင်ယူရမလားဒီမိကုန်းလေးတစ်ခုဖြည့်ကြည့်ပါနော်$958ပါတဲ့ wallet C phrase တစ်ခုကိုပေးမယ်လို့ပြောရင်ယူရမယ်လို့ပဲအများစုဖြေကြမှာပါဒီလိုယူလိုက်ပြီဆိုတာနဲ့အလိန်ခံရဖို့တလန်နီးသွားပါပြီ။ဘာကြောင့်ဒီလိုပြောရတာလဲဆိုတော့အခုမှစပြီးတော့ crypto လောကတွေကိုဝင်လာတဲ့သူတော်တော်များများကငွေဘယ်လိုမျိုးအလွယ်ရမလဲဆိုတဲ့နည်းလမ်းတွေကိုရှာကြလိမ့်ရှိပါတယ်။တတိထားရမှာကငွေဘယ်လိုမျိုးအလွယ်ရှာရမလဲဆိုတာတဲ့ကိုယ်မှာရှိနေတဲ့ငွေတွေဘယ်လိုမျိုးလွယ်လွယ်ကူကူပါမသွားအောင်တတိထားမလဲဆိုတာကိုအဓိကtargetထားရမှာဖြစ်ပါတယ်။အရင်ဆုံးကိုယ်မှာရှိနေတာမပါဘူးကနံပါတ်1ပေါ့နော်။ဘာကြောင့်ဒီလိုမျိုးပြောရတယ်လဲဆိုတော့ဒီ wallet ထဲမှာရှိနေတဲ့$958ကထုတ်လို့မရပါဘူး။ဒီ$958ထုတ်ဖို့အတွက်ကျွန်တော်တို့တွေက Tron TRX ဆိုတဲ့ gas fee ထည့်ပေးဖို့လိုတယ်။ Tron က transaction တစ်ကြောင်းလုပ်တဲ့အချိန်မှာ gas fee အနေနဲ့$3ကနေ$4နီးပါးပေးရလေရှိပါတယ်။$3ကနေ$4နီးပါးဆိုရင် TRX ကို30ဝန်းကျင်လောက်အထိထည့်ရလေရှိရဲ့။အဲ့တော့မိတ်ဆွေတို့ကဒီ$958ဆိုတဲ့ဒေါ်လာကိုမျက်လုံးထဲမှာမြင်နေလိမ့်မယ်ငါးစာကိုမြင်ပြီးတော့ဗောနော်နောက်ကငါးများချိတ်ကိုမမြင်တဲ့အချိန်မှာငါ gas fee လေးနည်းနည်းထည့်လိုက်တာကဘာမှမဖြစ်ပါဘူးကွာဆိုတဲ့စိတ်နဲ့ Tron TRX တွေကိုဒီထဲကိုလာပြီးတော့ထည့်ဖို့ကြိုးစားမယ်ထည့်လိုက်တဲ့ဆိုရင်ချက်ချင်းအဲ့ဒီ gas fee တွေကတခြား wallet တွေကိုထွက်သွားမှာပါဒီလိုမျိုးထွက်အောင်လို့ scammer တွေကနောက်ွယ်မှာကုတ်တွေရေးထားလိမ့်ရှိတယ်ဗောနော်အဲ့တော့မိတ်ဆွေတို့ကတွေးကောင်းတွေးနိုင်ပါတယ်ဒီ wallet ထဲမှာရှိနေတဲ့$958ကိုထုတ်ဖို့အတွက်ဗောနော် Tron TRX တွေထည့်လိုက်မယ်ထည့်ပြီးတဲ့အချိန်မှာ scammer ကမထုတ်ခင်မှာကိုကဥအောင်ဒီ USDT တွေကိုထုတ်လိုက်မယ်လို့တွေးကောင်းတွေးနိုင်ပါတယ်။ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ဆက်ပြီးတော့ရှင်းပြပေးခြင်းတယ်ပေါ့နော်။ဒီ wallet ထဲမှာရှိနေသမျှ access တွေကိုထုတ်ဖို့အတွက်နောက်ထပ် wallet တစ်ခုလိုပါတယ်။ဒါကိုဘယ်မှာသွားကြည့်လို့ရတယ်လဲဆိုတော့ဒီ wallet ရဲ့ Tron address ကို copy ယူလိုက်ပေါ့နော်။ယူပြီးသွားပြီဆိုရင်ကျွန်တော်တို့ Tron scan ဆိုတဲ့ဒီ blockchain explorer တခုမှသွားပြီးတော့စစ်ပါ။ဒါက Tron မှာတင်ရှိတာမဟုတ်ဘူး။ Polygon ဆိုရင်လည်းဒီလိုမျိုးသွားကြည့်လို့ရတယ်။လက်ရှိအကောင့်ရဲ့ owner permission ကိုဘယ်သူကယူထားတာလဲဆိုတော့ဒီမှာပြထားတဲ့ wallet address TXS နဲ့စတဲ့ wallet address ကနေ permission ယူထားတာဖြစ်ပါတယ်လက်ရှိ wallet ရဲ့ address ကဒီ wallet address ဖြစ်တဲ့ဒါပေမဲ့ဒီ wallet ထဲမှာရှိနေတဲ့ crypto တွေကိုထုတ်ဖို့အတွက် permission ကဘယ်သူပေးမှရတာလဲဆိုတော့ဒီ wallet address ကနေပေးမှရမှာဖြစ်ပါတယ်မိတ်ဆွေတို့မှာဒီ wallet ကြီးသာရှိနေတာဒီ wallet ထဲကိုဝင်လာသမျှ access တွေကိုပြန်ထုတ်ဖို့ဆိုရင်ဒီ wallet နောက်ထပ်တစ်ခုလိုပါသေးတယ်အဲ့တော့ scammer က permission ရှိနေတဲ့ authorize ရှိနေတဲ့ wallet address ကိုမိတ်ဆွေတို့ကိုပေးမှာမဟုတ်ဘူးငွေထည့်လို့ရတဲ့ wallet တစ်ခုကိုပဲပေးမှာဖြစ်ပါတယ်ဒါကိုဘယ်မှာကြည့်လို့ရတယ်လဲဆိုတော့ဒီမှာလည်းကြည့်လို့ရရပါတော့ authorize to မှာဘယ်သူက authorize လုပ်ပေးရမှာလဲဆိုတော့ဒီမှာပြထားတဲ့ wallet address က authorize လုပ်ရမှာဖြစ်ပါတယ်ဒီ authorize လုပ်လို့ရတဲ့ wallet address ကိုကင်ထားတဲ့သူကပဲလက်ရှိ wallet ထဲမှာရှိနေတဲ့ crypto တွေကိုထုတ်ယူခွင့်ရမယ့်ပုံစံမျိုးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့က scammer ထက်ဥအောင် crypto တွေကိုထုတ်မယ်လို့စဉ်းစားလိုက်တယ်ဆိုရင်တော့ authorize လုပ်လို့ရတဲ့ wallet ကိုကျွန်တော်တို့ပိုင်ဆိုင်ထားတာမျိုးမရှိဘူးပေါ့နော် DHSRBL နဲ့စတဲ့ wallet ဒီ wallet address ကတာလင်ဒီကျွန်တော်တို့ကို secret ပေးထားတဲ့ wallet ထဲမှာရှိနေတဲ့ crypto တွေကိုထုတ်ယူလို့ရမယ့်ပုံစံမျိုးဖြစ်ပါတယ်။ဘာနဲ့သဘောတရားတူလဲဆိုတော့ကျွန်တော်တို့ရဲ့ဘဏ်မှာငွေရတဲ့အချိန်မှာတခြားသူတယောက်ရဲ့ဘဏ်အကောင့်ကိုယူပြီးတော့ငွေအပ်ထားတဲ့ပုံစံမျိုးဖြစ်နေမှာပါ။အဲ့ဒီဘဏ်မှာအပ်ထားတဲ့ငွေကိုပြန်ထုတ်ဖို့အတွက်ဆိုရင်အကောင့်ပိုင်ရှင်ရဲ့မှတ်ပုံတင်တို့သူ့ရဲ့လက်မှတ်တို့အစရှိတာတွေလိုအပ်တယ်ပေါ့နော်။ဒီလိုပုံစံမျိုးဖြစ်ပါတယ်။ကျွန်တော်တို့ကိုပေးထားတာကဘဏ်အကောင့်တစ်ခုတာပဲပေးထားတာပေါ့နော်ဒီဘဏ်အကောင့်ထဲမှာရှိနေတဲ့ crypto တွေကိုပြန်ထုတ်ဖို့ဆိုရင်ဒီ authorize လုပ်ရမယ့် wallet address တစ်ခု wallet တစ်ခုလိုအပ်ပါတယ်ဒီ wallet ကိုကြတော့ scammer ကသူပဲသိမ်းထားတယ်ပေါ့နော်ပြီးတော့နောက်ွယ်မှာကုတ်တွေရေးထားတယ်ဒီ wallet ထဲကိုကျွန်တော်တို့အကောင့်ထဲကိုဝင်လာတဲ့ crypto တွေကိုနောက်ွယ်ကသူတခြားလွှဲခြင်းတဲ့ wallet စီကိုချက်ချင်းရွှေ့အောင်လို့ဒါနောက်ွယ်မှာကုတ်တွေရေးပြီးတော့ပြင်ထားတာမျိုးတွေလည်းရှိတယ်အဲ့ဒီအတွက်မိတ်ဆွေတို့က scammer တက်ဦးအောင်ဒီ crypto တွေကိုထုတ်ဖို့ကြိုးစားနေရဆိုရင်တော့လုံးဝမဖြစ်နိုင်ဘူးဆိုတာပဲပြောချင်ပါတယ်ဒါက gas fee တွေကို scan နဲ့နီးပါဒီမှာသွားပြီးတော့ကျွန်တော်တို့ကြည့်လိုက်မယ်ဆိုရင်လည်း gas fee တွေကိုတောက်လျှောက်ဝင်လာသမျှကိုချက်ချင်းပြန်လွှဲထုတ်နေတာကိုတွေ့ရမှာဖြစ်ပါတယ် transfer မှာသွားကြည့်လိုက်ပါတော့ transfer မှာသွားကြည့်လိုက်တယ်ဆိုရင်ဒါက TRC20 token တွေပေါ့နော် TRX ဆိုရင်ဒီမှာကြည့်လိုက်ပါလွန်ခဲ့တဲ့တနာရီ3မိနစ်ကမှဒီချက်ချင်းတန်းပြီးတော့28 TRX ထွက်သွားတယ်ပေါ့နော်ဝင်လာတာကတနာရီ4မိနစ်မှာဘယ်လောက်ဝင်လာလဲဆိုတော့29ဝင်လာတယ်
ဘယ်ကနေထုတ်တာလဲဆိုတော့ Binance Hot Wallet ကနေပြီးတော့ဒီ wallet တွေကိုထုတ်တယ်ဒါသိကြတယ် Binance သုံးနေတဲ့ user တယောက်ကဒီ wallet ကိုရပြီးတဲ့အချိန်မှာလောဘတက်ပြီးတော့ဗောနော်ဒီထဲမှာရှိနေတဲ့958ကိုထုတ်ချင်ဇောနဲ့ဒီ wallet address တွေကို Tron TRXD 29 TRX ကိုထည့်လိုက်တယ်ထည့်ပြီးချင်း10မိနစ်အကြာမှာပဲဒီထဲမှာရှိနေတဲ့ Tron TRXD ကိုနောက်ထပ် wallet address တစ်ခုစီကိုအလိုလျောက်လွှဲပြောင်းသွားတာကိုတွေ့ရမှာဖြစ်ပါတယ်ဆိုတော့ဒါကဘယ်သူတွေမှာအဖြစ်များလဲဆိုတော့အခုမှ crypto နယ်ပယ်ကိုစဝင်လာတဲ့သူတွေလောဘတက်နေတဲ့သူတွေမှာအဖြစ်များလေးရှိပါတယ်ဒါတကယ်ဖြစ်လေရှိတာပါအခုထိလည်းဒီလိန်ကြီးတွေကအလုပ်ဖြစ်နေစေတွေ့ရတယ်ပေါ့နော်ကျွန်တော်တို့ဒီလိန်ကြီးတွေကရှိခဲ့တာတော်တော်ကြာပြီအဓိကကတော့ငါးစာကိုမြင်ပြီးတော့နောက်ကငါးများချိတ်ကိုမမြင်တဲ့သူတွေကိုပြစ်မှတ်ထားတာဖြစ်ပါတယ်ငါးစာလေးချပေးထားတယ်ပေါ့နော်ဒီငါးစာကိုစားကျင်စောချီးပြီးတော့နောက်ကငါးများချိတ်ကိုမမြင်မိဘူးဆိုရင်တော့အခုလိုပဲ gas fee တွေကတောက်လျှောက်ပါနေမှာဖြစ်ပါတယ်ဒီမှာဆိုရင်လည်းတောက်လျှောက်18မိနစ်မှာဝင်လာရပါတော့တနားရီလွန်ခဲ့တဲ့တနားရီ18မိနစ်မှာ TRX 20ကိုဝင်နေတိတ်မကြခင်16မိနစ်မှာ28 TRX ပြန်ပြီးတော့ထွက်သွားတယ်ဒါတွေကဒီလိုမျိုးနည်းနည်းလေးတွေကိုလိန်နေရဖြစ်ပါတယ်သူတို့ရဲ့အဲမှာရှိနေတဲ့958ဒေါ်လာကိုလည်းကျွန်တော်တွေကထုတ်လို့မရဘူးဘာကြောင့်လဲဆိုတော့ authorize လုပ်မဲ့ wallet ကကိုယ့်စီမှာမရှိဘူးထည့်လိုက်တဲ့ gas fee တွေကိုလည်းသူတို့တွေကချက်ချင်းပြန်ထုတ်သွားမယ်အဲ့ဒီ gas fee တွေကိုပြန်ထုတ်ဖို့ဆိုရင်လည်းကျွန်တော်တွေက authorize wallet ကလုံးဝဖြစ်တဲ့အတွက်ထည့်လိုက်ပြီးဆိုတာနဲ့ကိုထည့်လိုက်တဲ့ငွေကအဆုံးဖြစ်ပါတယ်ဒီလိုမျိုး C phrase တွေကိုဘယ်ကနေရနိုင်လဲပေါ့နော်ကျွန်တော်တို့ channel ရဲ့ comment တွေအောက်မှာဒီလို C phrase တွေကိုအလကားလိုက်ပြီးတော့ပို့နေတဲ့သူတွေရှိပါတယ်ဘာကြောင့်ပို့နေရလဲဆိုတော့ဒီလို gas fee တွေကိုလိန်ပြီးတော့ထုတ်ချင်လို့ပေါ့နော် gas fee တွေကိုလိန်ထုတ်ချင်တဲ့အတွက် C phrase တွေကိုအလကားလိုက်ပြီးတော့ share နေတဲ့သူတွေရှိတယ်အဲ့ဒီလို share တယ်ဆိုတာကတော့ဒီ wallet ကို create လုပ်ထားတဲ့ scammer ကိုယ်တိုင်ကလိုက်ပြီးတော့ပို့တာပေါ့နော်ဒါ scammer ကဒီလိုသူကိုယ်တိုင်လိုက်ပြီးတော့ share တာဖြစ်ပါတယ်နောက်ထပ်တနည်းရှိပါသေးတယ်နောက်ထပ်တနည်းကတော့ပို့ပြီးတော့ကြောက်ဖို့ကောင်းပါတယ်မိတ်ဆွေတို့အနီးမှာရှိနေတဲ့တငယ်ချင်းမိတ်ဆွေလို့နာမည်တက်ထားတဲ့မိတ်ဆွေတူတွေကလိန်တာဖြစ်ပါတယ်တငယ်ချင်းမိတ်ဆွေလို့နာမည်တက်ထားတဲ့မိတ်ဆွေတူတွေကဘယ်လိုမျိုးလိန်လေးရှိတယ်လဲဆိုတာလေးကျွန်တော်ဆက်ပြီးတော့ပြောပြပေးမယ်ဒါအခုမှ crypto တွေကိုရောက်လာတဲ့သူတွေတကယ်ကြုံတွေ့နေရတဲ့အဖြစ်အပျက်တွေဖြစ်ပါတယ်မိတ်ဆွေတို့အနီးနားမှာရှိနေတဲ့တငယ်ချင်းမိတ်ဆွေအောင်ဆောင်ထားတဲ့မိတ်ဆွေတူတွေကဘယ်လိုမျိုးလိန်မလဲဆိုတော့ငါရဲ့ wallet ထဲမှာ958ဒေါ်လာရှိတယ်ဒေါ်လာ960နီးပါးရှိတယ်ပေါ့နော်ဒီ wallet address ထဲမှာရှိနေတဲ့ crypto တွေကိုသူကိုယ်တိုင်မထုတ်ချင်တော့ဘူးပေါ့နော်သူ့မှာ gas fee ထပ်ထည့်ဖို့အတွက်ပတ်စံမရှိဘူးဒါမှမဟုတ်အကြောင်းတစ်ခုခုပြမယ်ပြပြီးတော့မိတ်ဆွေတွေကိုဘယ်လိုပြောမလဲဆိုတော့ဒီ958ဒေါ်လာကိုသူ့ကိုဒေါ်လာ50ပဲပေးပါဒါမှမဟုတ်ဒေါ်လာ100ပဲပေးပါဆိုပြီးတော့ပြောပါလိမ့်မယ်ပြောပြီးသွားတဲ့အချိန်မှာဒီ958ဒေါ်လာပါတဲ့ wallet ရဲ့ C phrase ကိုမင်းကိုပေးမယ်မင်းကမင်းထုတ်ယူလိုက်ပါဆိုပြီးတော့ပြောပါလိမ့်မယ်အဲ့ဒီအချိန်မှာမိတ်ဆွေကလည်းလောဘတက်နေပြီပေါ့နော်958ဒေါ်လာပါတဲ့ wallet ကြီးတစ်ခုလုံးကိုဒေါ်လာ50နဲ့ရမယ်ဒေါ်လာ100နဲ့ရမယ်ဆိုတော့အကြမ်းမြင်ဒီတိုင်းပဲအပေါ်ရမယ်စဉ်းစားလိုက်မယ်ဆိုရင်ဟာတန်နေပြီပေါ့နော်ငါအတွက်အမြက်ကဒေါ်လာ900နီးပါးဆက်မယ်ဆိုတဲ့စိတ်နဲ့သူ့ကိုဒေါ်လာ50ဒေါ်လာ100ပေးလိုက်ရောပေးပြီးတဲ့အချိန်မှာသူကလည်းတကယ်ကို C phrase ဒီ C phrase ကိုပေးမယ်ပေါ့နော်မိတ်ဆွေတွေကိုဒီ C phrase ပေးမယ်ပေးပြီးသွားတဲ့အချိန်မှာပြောလိုက်မယ်ပေါ့နော် gas ပြီးတော့ကိုယ့်ကိုထည့်ပြီးတော့ထုတ်လိုက်ပါငါတော့ဒီ958ဒေါ်လာကိုမထုတ်တော့ဘူးပေါ့နော်မင်းမဲ့ယူလိုက်တော့ဆိုတဲ့ပုံစံမျိုးငါအရေးပေါ်ငွေလုံးနေလို့ဒီ wallet ကိုရောင်းပါတယ်ဆိုတဲ့ပုံစံမျိုးဒီလိုမျိုးစုံနဲ့ရှုံကြည့်အောင်ပြောလိုက်မယ်ဒါပေမဲ့မိတ်ဆွေတို့စီကိုရောက်လာတဲ့ C phrase ကသူကိုယ်တိုင်ပိုင်တဲ့ wallet C phrase မဟုတ်ဘူးပေါ့နော်ဒီ scammer ကနေပြီးတော့လောက်ထားတဲ့ C phrase public ဘယ်နေရာမှာပဲရှာလို့တွေ့နိုင်တဲ့ wallet အတုကိုမိတ်ဆွေတို့ကိုပေးတာဖြစ်ပါတယ်အဲ့ဒီမှာမိတ်ဆွေတို့ကနေဒီ958ဒေါ်လာကိုထုတ်ဖို့အတွက် Tron TRX တွေကိုဒီ wallet ထဲကိုထည့်လိုက်မယ်ပေါ့နော်ဒါကငါတငယ်ချင်းစီကဝယ်ထားတဲ့ wallet ပဲဒီတဲကိုငါ gas fee ထည့်ပြီးတော့ထုတ်လိုက်မယ်ဟဲ့လို့တွေးလိုက်တယ်ဆိုရင်တော့မီးနှစ်ခါနာဖြစ်ပါပြီ။ဘာကြောင့်လဲဆိုတော့ပထမအဦးဆုံးဒီ wallet ကိုဝယ်ဖို့အတွက်ဒေါ်လာ50သို့မဟုတ်ဒေါ်လာ100ပေးလိုက်ရတာမျိုးရှိတယ်။ဒီ wallet ထဲက crypto တွေကိုထုတ်ဖို့ကြိုးစားတဲ့အချိန်မှာ gas fee ထည့်လိုက်ရတာမျိုးရှိမယ်။အဲ့ဒီ gas fee ကလည်းထည့်ပြီးချင်းမှာပဲချက်ချင်းတခြား wallet ကိုထွက်သွားမှာပါ။အဲ့တော့မိတ်ဆွေတို့ကနှစ်ခါနာဖြစ်ပါတယ်။ဒါပေမဲ့တွေကိုပြစ်မှတ်ထားလဲဆိုတော့ကျွန်တော်ခဏပြောနေတဲ့အခုမှ crypto တွေကိုစဝင်လာတဲ့သူတွေကိုတကယ်ပြစ်မှတ်ထားတာပါကျွန်တော်တို့ကိုဗစ်နားမှာရှိနေတဲ့ဆိုတိုင်းကျွန်တော်တို့ကအကျွမ်းမဲ့ယုံကြည်ရတာမျိုးမဟုတ်ဘူး crypto နယ်ပယ်မှာကတယောက်နဲ့တယောက်အပြင်မှာမသိကြတာများတယ်အပြင်မှာသိကြတယ်ဆိုရင်တောင်ဒီလိုမျိုး wallet ကိုလာရောက်ပြီဆိုရင်ကျွန်တော်တို့မဝယ်တာကအကောင်းဆုံးဖြစ်ပါတယ်ဝယ်လိုက်ပြီဆိုရင်လည်းဒါစပြီးတော့အလိန်ခံရပြီလို့ကျွန်တော်မှတ်ယူလို့ရတယ်အဲ့ဒီတော့ကျွန်တော် crypto နယ်ပယ်တဲကိုစပြီးတော့ဝင်လာပြီဆိုတာနဲ့ငွေအလွယ်ရမဲ့လမ်းကိုမရှာပါနဲ့
ကိုစီရငွေအလွယ်တကူမပါသွားဖို့အတွက်ဘလိုမျိုးကာကွယ်ထိန်းသိမ်းမလဲဆိုတာကိုအရင်ဆုံးလေ့လာထားသင့်ပါတယ်မလေ့လာထားဘူးဆိုရင်ကိုကလောဘကြီးပြီးတော့ဒီလိုမျိုးနေရာတွေမှာ gas fee ထည့်လိုက်တယ်ပတ်ဆက်ပေးပြီးတော့ဒီ wallet ကြီးတစ်ခုလုံးကိုဝယ်လိုက်တယ်ဆိုရင်ကိုပဲနစ်နာမှာဖြစ်ပါတယ်ကျွန်တော်အခုရက်ပိုင်းမှာခဏမြင်တွေ့ကြားနေရလို့ဒီဗီဒီယိုလေးကိုတက်ဆက်ပေးတာဖြစ်ပါတယ်ဒီလိုမျိုးအဖြစ်တွေဆက်ပြီးတော့ဖြစ်မှာဆိုလို့ပေါ့နော်ကျွန်တော်တို့ post တွေဗီဒီယိုတွေရဲ့အောက်မှာ comment တွေရဲ့အောက်မှာ wallet phrase ကြီးတစ်ခုကိုလာချထားတယ်ကျွန်တော် Telegram မှာ wallet phrase ပါတဲ့ screenshot တစ်ခုကိုလာပြီးတော့ပြထားတယ်ဆိုရင်လုံးဝအဲ့ဒီ wallet ကိုယူပြီးတော့သုံးတာတွေအဲ့ဒီ wallet ထဲကို gas fee သွားပြီးတော့ထည့်တာတွေလုံးဝမလုပ်ပါနဲ့ဒါကြိုပြီးတော့တားတာပါကျွန်တော်တို့ဘက်ကလည်းဒီ wallet တွေလာပြီးတော့ဒီလိုမှတ်နေပြီဆိုရင်အတက်နိုင်ဆုံးဖြတ်ပေးလေးရှိတယ်ဘန်းပေးလေးရှိတယ်သို့တော့အမြဲတမ်းလည်းမဘန်းနိုင်ဘူးပေါ့နော်တခါလေးမှာကျွန်တော်တို့မတွေးလိုက်တဲ့အခါမျိုးကျွန်တော်တို့မသိလိုက်တဲ့အခါမျိုးတွေမှာဒီ wallet phrase ကြီးကို channel တွေကတယောက်ကတွေးပြီးတော့ phrase ကိုကိုယ့်ရဲ့ wallet တစ်ခုထဲမှာထည့်မယ်တကယ်လဲဒေါ်လာတွေကိုမြင်နေရတဲ့အချိန်မျိုးမှာလောဘတက်ပြီးတော့ gas fee ထည့်လိုက်တာမျိုးတွေဖြစ်နိုင်ပါတယ်ဒီလိုမျိုးမဖြစ်အောင်လို့ကျွန်တော်ဒီနေ့ဗီဒီယိုလေးကိုတက်ဆက်ပေးတာဖြစ်ပါတယ်အဲ့တော့ဒီနေ့ဗီဒီယိုလေးကအခုမှ crypto တွေကိုစဝင်လာတဲ့သူတွေအတွက်အကျိုးတစုံတရာရှိမယ်လို့ကျွန်တော်ကတော့မျှော်လင့်ပါတယ်ဘယ်လိုမျိုးຢာတွေကိုရှောင်ရမလဲဆိုတာကိုလည်းကျွန်တော်အလင်းသင့်တယ်လို့ဗီဒီယိုလေးတွေတက်ဆက်ပေးသွားနိုင်အောင်ကြိုးစားပါမယ်ဒီနေ့ပဲမှာ trust no one မှာဘယ်သူ့ကောင်မှမယုံပါနဲ့အယောင်ဆောင်တွေအများကြီးရှိပါတယ်အဲ့တော့ကိုယ်တိုင်ကိုယ့်ရဲ့ပတ်စံတွေကိုကိုယ်တိုင်ပဲကောက်ွယ်ထိမ့်သိမ်းဆောက်ရှောက်ရမှာဖြစ်ပါတယ်လူဆိုရဲ့သဘောတရားကလောဘကလွှမ်းမိုးသွားပြီဆိုရင်နောက်ွယ်ကအရာတွေကိုမမြင်လေးရှိပါတယ်ငါးစားကိုမြင်ပြီးတော့ငါးများချိတ်ကိုဟတ်မိတာမျိုးတွေဖြစ်တယ်ဆိုရင်တကယ်နစ်နာဆုံးရှုံးမှုတွေအများကြီးဖြစ်သွားနိုင်ပါတယ်ဒီတော့မြန် crypto community ထဲမှာရှိနေတဲ့သူတွေဒီလိုအရာတွေကိုရှောင်ကျဉ်နိုင်မှုအတွက်တက်ဆက်ပေးတာဖြစ်ပါတယ်ဗီဒီယိုလေးကိုအဆုံးထိကြည့်ပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်ကျွန်တော်နောက်ဗီဒီယိုမှာပြန်တွေ့ကြပါမယ်ခင်ဗျာအားလုံးပဲ trade တိုင်းမြတ်ကြပါစေခင်ဗျာ